အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ကံမရပညာရှင် YouTube Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကပြောပြပေးသွားမယ့်အကြောင်းအရာလေးကတော့နတ်တွေကမနေနိုင်ပဲအလိုလိုကူညီမဆပေးရတဲ့နတ်ချစ်စည်းလို့ခေါ်တဲ့မဟာသမယတုတ်တော်အကြောင်းပဲဖြစ်ပါတယ်လူတိနဲနေသေးတဲ့မဟာသမယတုတ်တော်ရဲ့လှုပ်ဝက်ချက်တွေနဲ့ထူးခြားချက်တွေအပါအဝင်မဟာသမယတုတ်တော်နဲ့ပတ်သက်တဲ့အထိတ်အန်ကျင့်စဉ်တွေကိုပါတစ်ဆက်တည်းပြောပြပေးသွားပါမယ်ကျွန်တော်ရဲ့ channel လေးကိုကြိုက်နှစ်တက်တယ်ဆိုရင် like and subscribe လေးလုပ်ပေးခဲ့ကြဖို့မမေ့ကြပါနဲ့ဦးခင်ဗျမဟာသမယတုတ်တော်ကြီးဟာအံ့ဘွယ်ရာထူးခြားမှုတွေကြီးညိုဘွယ်ရာတွေနဲ့ပြည့်နှက်နေတဲ့တုတ်တော်ဖြစ်ပါတယ်မဟာဆိုတာကတော့ကြီးကျယ်မျက်မှန်ချင်းတမယဆိုတာအချိန်အခါကာလလိုအတိတ်ပဲရပါတယ်ဂေါရမမြတ်စွာဘုရားရှင်ဟာမဟာဝုံတော်ကြီးမှာတရင်သုံးနေတိုင်းစဉ်စက်ကြဝဠာတိုက်တောင်းကနတ်မြမအတူရာနဲ့နဂါးကလုံးတို့ဟာဘုရားရှင်ရဲ့ယဟန်900ကိုဖူးမြော်လိုတဲ့အတွက်မဟာဝုံတော်ကြီးကိုအုပ်စုလိုက်အုပ်စုလိုက်စုယုံရောက်ရှိလာကြတဲ့အခါကာလကိုမဟာတမယလို့ခေါ်ပါတယ်နတ်မြမတွေဟာများပြားလွန်းတဲ့အတွက်သူတို့ရဲ့စိတ်ထဲမှာငါတို့လာတာဘုရားမှတိပါမလားဆိုတဲ့ဒွိယစိတ်အားငယ်စိတ်တွေဖြစ်ပေါ်လာကြပါတယ်ဒါကိုဘုရားရှင်ကတပ်ပေညုတညံတော်နဲ့တည်တဲ့အတွက်နတ်ပြမတို့ရဲ့အမိနာမအမျိုးမျိုးကိုထုတ်ဖို့မို့ချာနှုတ်ခွန်းဆက်၍ဟောကြားတော်မူတဲ့တုတ်တော်ကိုမဟာသမယတုတ်တော်လို့ခေါ်ဆိုတာဖြစ်ပါတယ်။ဘုရားရှင်ဟာနတ်ပြမတွေကိုနာမည်ဟောကြားရာမှာတကိုးနေဆုံးဖြစ်ပြီးအားငယ်နေတဲ့ဘုံမဇိုးနတ်တွေကစပြီးတဖြည်းဖြည်းဘုံအဆင့်မြင့်တဲ့နတ်အမျိုးနွယ်တွေထိတပါးချင်းစီနာမည်ခေါ်ဟောကြားထားပါတယ်။ဒါကြောင့်မဟာသမယတုတ်တော်မှာနတ်ဘုံဗြဟ္မဘုံအဆင့်ဆင့်ကနတ်မြမာတွေရဲ့အမိနာမတွေအသီးသီးပါဝင်နေပါတယ်။နတ်မြမာတွေဟာမဟာသမယတုတ်တော်မှာမိမိတို့ရဲ့အမိနာမတွေပါရှိနေတာကြောင့်အလွန်ကျေနပ်ကြပြီးဒီတုတ်တော်ကိုအကျဉ်းချင်းနာကြားလိုစိတ်တွေဖြစ်ကြပါတယ်။ဒါကြောင့်မဟာသမယတုတ်တော်ဟာနတ်မြမာတွေအလွန်ချစ်ခင်မြန်နိုးတဲ့တုတ်တော်တစ်မျိုးလည်းဖြစ်ပါတယ်။မဟာသမယတုတ်ကိုအစင်မြဲရွတ်ဖတ်မယ်။ဒါမှမဟုတ်နေ့စဉ်ရွတ်ဖတ်မယ်ဆိုရင်အလုံးစုံသောလူနတ်မြမာတတ္တဝါတွေလေးသာချစ်ခင်လာပါမယ်။အတိကအဖြစ်နတ်တွေရဲ့ချစ်ခင်မှုကိုရရှိမှာဖြစ်ပြီးအမျိုးမျိုးသောနတ်ဒေဝါတွေရဲ့ကုညီမဆမှုတွေကိုလည်းရရှိနိုင်ပါတယ်။ဘလို့လူတွေမဟာသမယတုတ်တော်ကိုအတိကထားပြီးရုပ်ဖတ်တင်တာလဲ။မဟာသမယတုတ်တော်ကိုအတိကထားရုပ်ဖတ်ပူဇော်တင်သူတွေကတော့နံပါတ်၁ကံစားသာညံ့သူအချုံအောင်ခံရသူနံပါတ်၂အင်းတိုက်ဆုံးတိုက်နတ်တိုက်ဖုတ်တိုက်ခံရသူနံပါတ်3အပြိုင်ဆိုင်ရှိသူအလိန်ခံရသူနံပါတ်4ဆေးမတွေ့သူယောဂအနာမပြောက်ကင်းသူနံပါတ်5အချောက်လန့်ခံရသူဝိုင်းပြီးအနှိပ်စက်ခံရသူနံပါတ်6တိမ်နှလုံးအစင်မပြေသူနံပါတ်9စီးပွားရေးနှိမ့်ကြသူနံပါတ်8ဂုံနူးရာသူတက်လို့သူနံပါတ်9စာမေးပွဲအောင်လို့သူနံပါတ်10တိမ်နှလုံးယောဂကတ်ဆိုးကြောက်ချင်းမှကင်းဝေးစေလို့သူနံပါတ်17လက်လာပါပေါများလို့သူထိုသူတွေအနေနဲ့မဟာသမယတုတ်တော်ကိုအဓိကထားရုပ်ဖတ်ပူဇော်တင်ပါတယ်မဟာသမယတုတ်တော်နဲ့ပတ်သက်လို့အဓိဋ္ဌာန်နဲ့ရုပ်ဖတ်ပူဇော်နည်းကိုလည်းတစ်ဆက်တည်းပြောပြပေးသွားပါမယ်အဓိဋ္ဌာန်နဲ့ရုပ်ဖတ်ပူဇော်ခြင်းသူတွေအနေနဲ့မဟာသမယတုတ်တော်ကိုအ ਨੇ ဆုံး၉ရက်ကစတင်ပြီးအဓိဋ္ဌာန်ပြုရွတ်ဆိုပေးရပါမယ်အဓိဋ္ဌာန်မပြုလုပ်ခင်တည်ထားရမှာကတော့ဥစွာကိုလက်တန့်စင်ပြီးတန့်ပြန့်နဲ့အဝယ်စားကိုဝတ်ဆင်ပြီးမှသာအဓိဋ္ဌာန်ပြုလုပ်ရမှာပါနောက်ပြီးမဟာသမယတုတ်ရွတ်ဆိုတဲ့အခါအချိန်မှန်နေရာမှန်အဋ္ဌံပြုလုပ်မယ်ဆိုရင်ပို၍အကျိုးထူးစေမှာလည်းဖြစ်ပါတယ်။ရှေးဦးသွားမဟာသမယတုတ်ကိုမရွတ်ဆိုခင်ဘုရားရှိခိုးဘုရားပင်ငါးပါးတိလာခံယူစောက်တည်ပြီးနတ်ပင်ပေးပါ။ပြီးရင်တော့မဟာသမယတုတ်တော်ကိုအဋ္ဌံပြုရွတ်ဖတ်ပူဇော်ဖို့အတွက်တစ္ဆာအဋ္ဌံပြုပေးပါ။တစ္ဆာအဋ္ဌံပြုပုံကတော့အရှင်ဘုရားတပည့်တော်သည်ယနေ့ယခုအချိန်မှစတင်ပြီးကိုယ့်ရဲ့တိုင်တိုင်းမဟာသမယတုတ်တော်ကိုနေ့စဉ်ရုပ်ဖတ်ပူဇော်ပါမည်ဟုတစ္ဆာဒိဋ္ဌံပြုပါသည်အရှင်ဘုရားအကယ်၍တစ္ဆာဒိဋ္ဌံကိုယ့်ရဲ့အောင်မြင်ခဲ့ပါကအလုတ်ကိုင်းများအစဉ်ပြေပါစေလက်လာပါများပေါ်များပါစေစသဖြင့်ကိုဖြစ်ချင်တာတစ်ခုခုကိုတစ္ဆာဆိုအဒိဋ္ဌံပြုပြီးရုပ်ဖတ်ပူဇော်ရပါမယ်အကယ်၍အဒိဋ္ဌံကိုယ့်ရဲ့အောင်မြင်ခဲ့ပါက18ရက်29ရက်36ရက်45ရက်စသဖြင့်အစင်ပြေသလိုနဝင်းကైဝင်နိုင်ပါတယ်ဒီနေရာမှာအဓိကသိထားရမှာကတော့မဟာသမယတုတ်တော်ကိုရွတ်ဆိုတဲ့အခါဇလုံးပေါင်းတပ်ပုံတိကျမှန်ကန်အောင်အတန်းကျဲကျဲပိပိတတရွတ်ဆိုရမှာဖြစ်ပြီးပ
ဖြည်းဖြည်းနဲ့မှန်မှန်လေးရွတ်ဆိုပေးရပါမယ်။မာသမ ्या တုတ်တော်ကိုရွတ်ဆိုပေးတာနဲ့မေတ္တာပို့အမြဝေးနှက်ပြန်ပို့ပေးရပါမယ်။တချို့ကလည်းမာသမ ्या တုတ်တော်မရွတ်ခင်မေတ္တာဘာဝနာပွားများတဲ့အနေနဲ့မေတ္တာတုတ်တော်ကိုအရင်ရွတ်ဖတ်ပြီးမှမာသမ ्या တုတ်တော်ကိုရွတ်ဖတ်ကြပါလေ။တချို့ဆိုရင်မာသမ ्या တုတ်ကိုအရင်ရွတ်ဖတ်ပူဇော်ပြီးဓမ္မစကြာပဋ္ဌာန်းစတာတွေနဲ့လည်းတွဲပြီးရွတ်ဖတ်ပူဇော်ကြပါလေ။ဒီနေရာမှာကိုအစင်ပြေသလိုရုပ်ဖတ်ပူဇော်လို့ရပါတယ်အကောင်းဆုံးကတော့မေတ္တာတုံးမာသမ ्या တုံးနဲ့ပဋ္ဌာန်းကိုတွဲရရွတ်ဆိုမယ်ဆိုရင်ပို့ပြီးတော့အချိုးထူးစေမှလည်းဖြစ်ပါတယ်လူသိနဲနေသေးတယ်မာသမ ्या တုံးတော်ရဲ့ထူးခြားချက်တွေကိုပြောရမယ်ဆိုရင်တော့မာသမ ्या တုံးတော်ကိုရုပ်ဖတ်နေစဉ်မှာနာမတ်တဲ့အိမ်မြောင်စုတ်ထိုးတာအိမ်မြောင်တွေဟာအတိတ်နမိတ်သဘောကိုစောင့်တဲ့အနေနဲ့စုတ်ထိုးတတ်ကြပါတယ်မာသမ ्या တုတ်တော်ကိုရုတ်ဖတ်နေစဉ်အတော်တွင်မိမိတို့နေင်ကအိမ်မြောင်တွေအနေနဲ့တာမန်ထက်ကိုပို့ပြီးထူးထူးခြားခြားစုတ်ထိုးတဲ့အတန်တွေကြားရပါလိမ့်မယ်။နံပါတ်နဲ့အမွေးနံ့တာတွေရရှိတာဒါကတော့မာသမ ्या တုတ်တော်ကိုရုတ်ဖတ်သူတွေအတော်များများကြုံတွေ့ရပါလိမ့်မယ်။မာသမ ्या တုတ်တော်ရနတ်အမျိုးနွယ်တွေရဲ့အမိနာမတွေကိုတပားချင်းခေါ်ဝေးတာကြောင့်နတ်ဒေဝါတွေမမြင်အပ်တဲ့ပုံကိုယ်တွေကြွားရောက်လာတဲ့အခါမိမိတို့တစ်ကြိမ်တစ်ခါမှမရဘူးတဲ့ထူးခြားတဲ့အမွေးနံ့တာတွေကိုလည်းရရှိတတ်ပါတယ်။နံပါတ်၃ကြက်သိမ်းမွေးခြင်းတွေထလာတာမမြင်အပ်တဲ့ပုံကိုယ်တွေနဲ့နမင်းကြီးတွေကြွားရောက်လာတဲ့အခါမဟာသမယတုတ်တော်ကိုရုတ်ဖတ်ပူဇော်နေတဲ့အတွင်းမှာပဲခန္ဓာကိုယ်ကကြက်သိမ်းမွေးခြင်းတွေအလိုလိုထလာတတ်ပါတယ်။ဒါကတော့ကြောက်စရာမဟုတ်ပါဘူး။နံပါတ်၄တောက်တော်ရီခွက်တဲကရေးပြီးစူလာတာဒါကတော့မဟာသမယတုတ်တော်ကိုပေကြီးဆက်တဲ့တော့ဒါမှမဟုတ်ပဋ္ဌာန်းဓမ္မစကြာတို့ ਨੇ တွဲပြီးရွတ်ဆိုသူတွေအနေနဲ့ကြုံတွေ့ရတတ်ပါတယ်ရွတ်ဆိုမှုအပြီးအများတန်းဝေပြီးတာ ਨੇ ဖျားတော့တော်ရေဖန်ခွန်သေးရရှိတွေဟာအသီးလေးတွေထပြီးစူလာတဲ့ပုံစံတွေဖြစ်ပေါ်နေတာပါဒါကတော့မဟာသမယတုတ်တော်ရဲ့ထူးခြားမှုတွေပဲဖြစ်ပါတယ်ဒါကြောင့်မဟာသမယတုတ်တော်ကိုနေစဉ်နဲ့အမျှရုတ်ဖတ်ပူဇော်သူတွေအနေနဲ့ဘေးရန်ရဲ့ကင်းရှင်းခြင်းအလောက်ကန်အစဉ်ပြေခြင်းလက်လာပါပေါ်များခြင်းအလုံးစုံသောလူနှက်ဗျာမာတတဝါတွေလေးစားချစ်ခင်လာခြင်းအိုးအိမ်မရှိသူတွေအိုးအိမ်နေရာများပိုင်ဆိုင်လာခြင်းနတ်ကောင်းနတ်မြတ်တွေမဆကူညီခြင်းအိမ်မက်အတိတ်နမိတ်ထူးများရရှိခြင်းစတဲ့အကျိုးကျေးဇူးတွေကိုခံစားရမှာလည်းဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ရဲ့ channel လေးကိုအဆုံးထိကြည့်ပေးကြလို့အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။